はい、大豆ミングလာပါကျွန်တော်ကမဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကနေ့မှာတော့အားလုံးကိုဘိုးသူတက်ရဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်ဂျပန်စကားပုံလေးတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်စကားပုံလို့ပြောလိုက်ပြီဆိုတာနဲ့ပေါ့နော်ဒါနေ့စဉ်ဘဝမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုထိထိမိမိနဲ့ပေါ့နော်ဒါလူရင်းတူရှင်ပေးခြင်းတဲ့ဒီ message ကိုပေးတဲ့ဒီစာကြောင်းတူလေးဖြစ်ပါတယ်ကျွန်တော်မြန်မာဘာသာစကားမှာလည်းဒီစကားပုံလေးရှိရပေါ့နော်ဟောဆိုလို့ရှိရင်ရေးစည်းတစ်ခါရေးသားတစ်လက်ဒါဆိုလို့ရှိရင်ဘဝမှာဒါနော်ဒါဒီကောင်းတာတွေရောဆိုးတာတွေရောဖြစ်တယ်ဆိုတဲ့ပုံစံမျိုးတက်အကြတွေရှိတယ်ဆိုတဲ့ပုံစံမျိုးပြောချင်တာမျိုးပေါ့နော်အဲ့တော့ကျွန်တော်ဒီဂျပန်စကားပုံတွေလေ့လာတဲ့အခါမှာဆိုလို့ရှိရင်ပုံမှန်ကျွန်တော်တို့လေ့လာနေတဲ့ဂျပန်ဘာသာစကားကကျွန်တော်ဒီ JLPT ပေါ့နော်ဒါဒီ日本語能力試験လို့ခေါ်တဲ့ဒီပေါ့နော်ဟိုဂျပန်ဘာသာစကားအချင်းစစ်ဆာမွဲအတွက်ကိုဒါဥတီပြီးလေ့လာတာဖြစ်ပါတယ်အဲ့တော့ဒီလိုစကားပုံတွေကမှဒီ JLPT စာအုပ်ထဲမှာမပါဘူးလားဆိုတော့ပါတာတော့ပါပါတယ်ဒါပေမဲ့ပို့ပြီးတော့ပေါ့နော်ဒါဒီGLPD မဟုတ်ဘဲနဲ့နောက်ထပ်ဒီနေပယ်တစ်ခုအနေနဲ့လေ့လာမယ်ပေါ့နော်ဒါပြပြပပနဲ့လေ့လာကြည့်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးတွေကအလုံးအတွက်အထက်ကူပြုမယ်လို့မျှော်လင့်ပါတယ်အဲ့တော့ကိုယ့်ရဲ့ဂျပန်စာ level ကိုလည်းပို့ပြီးတော့ update လုပ်ပြန်ရောက်တယ်လို့ကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ဆိုလို့ရှိရင်စပြီးလေ့လာကြည့်ရအောင်နော်အဲ့တော့ okay အဲ့တော့ဒီနေ့အတွက်ကတော့၄ခုဖြစ်ပါတယ်အဲ့တော့ဘာလေးလဲဆိုတော့ကျွန်တော်ကြည့်ရအောင် okay အဲ့တော့ပေါ့နော်ဒီမှာပုံ၄ပုံရှိပါတယ်အဲ့တော့ဒီပုံ၄ပုံကနော်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဘာတွေဖြစ်နိုင်မလဲပေါ့နော်အဲ့တော့တစ်ခုချင်းစီကဘယ်လိုအဓိပ္ပာယ်မျိုးတွေရှိမလဲပေါ့နော်အဲ့ဒါလေးကိုဆက်ပြီးတော့ရှင်းပြပေးပါမယ်โอเคအဲ့တော့ပထမဆုံးတစ်ခုကဒီမှာဆိုလို့ရှိရင်ဒီနော်ဘလူးရန်ငိုနေရပေါ့နော်အဲ့တော့ဂျပန်လိုဆိုလို့ရှိရင်အိုနီနောမင်းနီမိုနာမီဒါဆိုပြီးတော့ပြောပါတယ်အိုနီနောမင်းနီမိုနာမီဒါအဲ့တော့အိုနီဆိုတာကျတော့ဒါဘလူးဖြစ်ပါတယ်မေဆိုတာကျမျက်လုံးမှာအဲ့တော့နာမီဒါဆိုတာမျက်ရည်ပေါ့နော်အဲ့တော့ကျွန်တော်ဒီအကုန်လုံးပေါ့နော်ဒါဒီဟိုဘယ်လိုပြောမလဲဒီဂျပန်စာ level ဘယ်လောက်ရှိလေ့လာပြီးတာကျွန်တော်ဒီဖူဒီကနာလေးပါထည့်ပေးထားရနော်โอเคအဲ့တော့သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့တဲ့ဒေါနာလေးခုလေးခုခုဆိုတာကျတော့မြန်မာလိုဆိုလို့ရှိရင်ဒီနော်ယုံရင်ကြမ်းတမ်းနေဟီဂျောဆိုတာကျတော့ဒါဟိုခံစားတတ်တဲ့နှလုံးသားမရှိဘူးပေါ့နော်တနာကိယူနာမရှိတယ်တဲ့ငင်းကန်းတဲ့မို့အဲ့တော့ဘလောက်ပဲနော်ယုံမှရက်ဆက်တဲ့လူပဲဖြစ်ဖြစ်ဘလောက်ပဲဟိုဘယ်လိုပြောမလဲခံစားချက်မရှိတဲ့လူဆိုရင်လည်းပဲတဲ့ထောက်ခိနီဝတခါတလေမှာတော့ဒိုးကြောချင်းလို့ခေါ်တဲ့ဒီခံစားတတ်တဲ့နှလုံးသားကအိုခိုတာဒီနော်အိုခိုစတာဒီဒါခံစားတတ်တဲ့နှလုံးသားပေါ့နော်ဒါလိုမျိုးဟိုတနာကိယူနာဖြစ်တဲ့နှလုံးသားကနော်တနာကျင်နာစိတ်ကဖြစ်လာပြီးတော့တဲ့ခန္ဒိုစတဲ့အဲ့လိုမျိုးခံစားလိုက်ရပြီးတော့ပေါ့နော်နာမီတာကိုနာဂတ်စတာရီဆိုတဲ့ことがあるということတဲ့အဲ့တော့ဟိုဒီလုံးဝဒီထဲမှာနော်ဒါစိတ်လှုပ်ရှားပြီးတော့မျက်ရည်တွေကျလာတယ်ဒီဖြစ်တဲ့ဆိုပုံစံမျိုးပြောတာပါမြန်မာလိုပေါ့နော်အနည်းဆက်ဆုံးဘာသာပြန်ပေးရမယ်ဆိုလို့ရှိရင်တော့ဘလူးတန်ဝေကရတယ်ဆိုပြီးတော့မြန်မာမှာဆိုလို့ရှိရင်တော့ပြောလို့ရရပါတော့အဲ့တော့ဟိုဘလောက်ပဲနော်ဟိုယုံရင်ကြမ်းတဲ့လူပဲဖြစ်ဖြစ်သူ့မှာလည်းခံစားတတ်တဲ့နှလုံးသားရှိပါတယ်ဆိုတဲ့ပုံစံမျိုးပြောချင်တာမျိုးပါအဲ့တော့အောက်မှာလည်းလေးပုံထည့်ပြီးရေးပေးထားပါတယ်အာနိုခီဘီရှိတဲ့နော်ဂျိုရှီကနော်အဲ့လိုမျိုးဒီခီဘီရှိဆိုလုံးဝဟိုဒီမှာကျတော့ဒါဟိုဒီကိုယ့်ရဲ့အထက်လူကြီးဆိုတာတင်မလားယုံရင်ကျမ်းတဲ့လို့ပြောတယ်တင်မလားဒီဟိုနော်စီကန်ကြီးတဲ့အဲ့လိုပုံစံမျိုးနဲ့ပေါ့နော်စီကန်ကြီးတဲ့နည်းအဲ့လိုမျိုးဒီတင်းကျပ်တယ်ပေါ့နော်ဒါဂျိုရှိလို့ခေါ်တယ်ကိုယ့်ရဲ့အထက်လူကြီးရတဲ့ဘူကာနောခေခွန်ရှ်ကီနောစပီချီတဲ့နော်အဲ့တော့ဒီကိုယ့်ရဲ့အောက်လက်ငယ်သားရဲ့ဒီဟိုမင်္ဂလာပွဲမှာပေါ့နော်သူပြောတဲ့ဒီစကားကတဲ့နော်နာမီတာနော်နာမီတာခွန်ဒေတာဆိုလို့ရှိရင်မျက်ရည်တွေပုတ်ကျလာတဲ့စပုံစံမျိုးပြောချင်တာဖြစ်ပါတယ်။အိုနီနာမင်းနီမိုနာမီတာတာနဲ့ဒါဆိုလို့ရှိရင်တို့လိုမှလည်းဒါလိုမျိုးခန်းစားတဲ့နှလုံးသားရှိရပါလားဆိုပုံစံမျိုးပြောချင်တာနော်အဲ့တော့အဲ့လိုဖြစ်ပါဘလူးတန်ဝင်ကရတယ်ပေါ့နော်ဒါလူချမ်းမှလည်းအသေးနှစ်ပါပေါ့ငါလည်းပဲလူချမ်းလည်းပဲခန်းစားတတ်ပါတယ်ဆိုပုံစံမျိုးနဲ့ပေါ့နော်ပြောချင်တဲ့အခါမျိုးမှာဆိုရင်အိုနီနောမင်းနီမိုနာမီတာဆိုပြီးတော့ပြောလို့ရပါတယ်はいနောက်တစ်ခုကပါလဲဆိုရင်တော့ယာခေရှိနီမီဇူဒါတော့ဒါအန်ဒရီလောက်ခန်းကြီးလေးဆိုတော့ဒါအလုံးလည်းအဆင်ပြေမယ်လို့ထင်တယ်ပေါ့နော်ကျွန်တော်တို့ခါလေးဖူလီကနာလေးပါထည့်ပေးထားပါတယ်အဲ့တော့ယာခေရှိဆိုတာဒါမီးလောင်ငယ်ကြောက်တုံးပေါ့နော်ဒီမီးလောင်ငယ်ကြောက်တုံးဟုတ်တဲ့နော်ဒါမီဇုလို့ခေါ်တဲ့ရေသွားလောင်းလေဆိုပုံစံမျိုးဖြစ်ပါတယ်အဲ့သူဂျပန်လိုအဓိပ္ပာယ်လေးဖတ်ကြည့်ကြအောင်ပါဝါစုကာနာအန်ဂျိုရဒိုလျော့ကုတေဝနော်ဝါစုကာနာလို့ခေါ်တဲ့ကျွန်တော်တို့ဒီနေပါလာတယ်ပေါ့နော်ဒီအန်ဂျိုလို့ခေါ်တဲ့အကူအညီတွေဒိုလျော့ကုတေဝဒီစူးစမ်းထုတ်မှုတွေကတဲ့အိုခီနာမွန်တိုင်းに対してနော်ဒါကြီးမားတဲ့ပြဿနာပေါ့မှာဆိုလို့ရှိရင်တဲ့နတ်の役にも立たないことの例えအဲ့တော့ဟိုကိုကဘယ်လောက်ပဲထားလိုက်ပါတော့နော်ဒီ
ဘယ်လောက်ပဲစူးစမ်းနော်တင်းငယ်တဲ့စူးစမ်းမှုတွေကနော်ကြီးမားရဲ့ပြဿနာနဲ့ရှင်လို့ရှိရင်တော့ဒီပြဿနာအပေါ်ကိုဒါတိတ်ပြီးတော့အကျိုးမရဘူးဆိုတဲ့ပုံစံမျိုးပြောချင်တာပါအဲ့တော့မြန်မာလိုဆိုလို့ရှိရင်တော့တဲတဲ့ရည်တုံဆိုပြီးတော့ပြောလို့ရတယ်ပေါ့နော်ရခေရှိနီမီဆိုတာတဲတဲ့ရည်တုံဆိုပြီးတော့ပြောလို့ရပါတယ်ဒီမှာလည်းရေးထားရပါတော့ခိုတဲ့တာခဲနော်ရှာခင်းကအဒုနော်ညီဒီမှာကျတော့ခိုတဲ့တာခဲဆိုတာဒီလောက်လေးပဲမဟုတ်ပါနဲ့ခိုတဲ့တာခဲဒီလောက်တောင်ပေါ့နော်ဒီလောက်တောင်နဲ့ရှာခင်းကအဒုနော်ညီဒီလောက်တောင်နော်ဒါအကျိုးကြီးရှိနေတယ်ဆိုပေမဲ့လည်းပဲတဲ့စကိုရှိနော်ဆက်ဆက်ရခစတခတိုင်းတဲ့နော်အဲ့တော့နည်းနည်းလေးပေါ့နော်ဒီငါပေါ့ပတ်စံလေးစုံမပဲဆိုပြီးတော့အဲ့လိုလုပ်လေဆိုလို့ရှိရင်လည်းပဲတဲ့ရခေရှိနိမီစုတာဒါဆိုလို့ရှိရင်တေးလေးရေးတော့ပါပဲတဲ့ပြောချင်တာဘယ်လိုပြောလဲဆိုတော့ကို့မှာအကျွေးတော့အများကြီးရှိရပါတော့အဲ့အကျွေးကြရကိုပတ်စံစုံမဲ့ဆိုပြီးတော့လုပ်လိုက်တဲ့အခါမှာဆိုလို့ရှိရင်ပေါ့နော်ဒါကိုဘယ်လောက်ပဲဆူဆူဒီအကျွေးကတစ်ချိန်ကျပြန်ပြီးတော့ပေးရမှာပဲဆိုတော့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ကိုဘယ်လောက်ပဲဆူပေါ့နော်ဒါအဲ့လိုမျိုးတေးလေးရေးတော့ဖြစ်တဲ့ဆိုတဲ့ပုံစံမျိုးရခေရှိနိမီစုဆိုပြီးတော့ပြောလို့ရပါတယ်နော်โอเคဒါဆိုရင်နှစ်ခုရှိပါတယ်နှစ်ခုရှိသွားပြီပေါ့နော်အဲ့တော့ကျွန်တော်အိုနီနိုမီနီမိုနာမီတာရဲ့ရခေရှိနိမီစုဆိုတဲ့ပုံစံမျိုးရှိသွားပြီပေါ့နော်โอเคနောက်တစ်ခုစကြည့်အောင်နောက်ကစကီခိုဆိုမိုနိုနိုဂျိုဇူနာတဲ့အဲ့တော့ဒါကကြတော့ဗာပြောချင်တာလဲဆိုတော့ပေါ့နော်ဒါစကီဆိုတာကြိုက်တယ်ပေါ့နော်စကီခိုဆိုဆိုတာကြိုက်တဲ့အတွက်ကြောင့်မလို့မိုနိုနိုဂျိုဇူနာတဲ့ဆိုတာဒီအကြောင်းအရာကိစ္စတွေအားတဲ့ဂျိုဇူနာတဲ့ဆိုတာတော်လာတာပါဆိုတဲ့ပုံစံမျိုးပါအဲ့တော့သူကတော့ပြောချင်တာဆိုတာဘယ်လိုပုံစံမျိုးလဲဆိုတော့ဝါဒနာကအောင်မြင်ခြင်းရဲ့မျိုးစေ့ဆိုပြီးတော့အဲ့လိုအဓိပ္ပာယ်မျိုးတက်ရောက်တယ်ပေါ့နော်ကျွန်တော်တို့ဒီအရာတစ်ခုကိုပေါ့ဒီမှာလည်းအဓိပ္ပာယ်ရေးပေးထားရပါတော့။ store က schema code には熱心に取り組むためအဲ့တော့လူတွေကနော်ကိုကြိုက်တဲ့အရာမှာဆိုလို့ရှိရင် nation လို့ခေါ်တယ်လုံးဝဟိုအားကြိုးမှန်တက်ပေါ့နော်အဲ့လိုမျိုးစူးစမ်းခြင်းစိတ်တွေကတဲ့တူဒီခုမှုဆိုအဲ့လိုမျိုးဖြစ်လာပြီးတော့တဲ့နော် season တို့နော်လုံးဝဒီတဘာဝအတိုင်းပေါ့နော်လုံးဝတဘာဝလျောက်တဲ့နော်ဂျောဒတ်ဆူရူမွန်တာတိုယူခုတ်တော့ဒါဆိုလို့ရှိရင်တဘာဝလျောက်ကတိုးတက်လာတဲ့ဆိုပုံစံမျိုးပါအဲ့တော့ကျွန်တော်ဘယ်ကိစ္စမဆိုပေါ့နော်ဒါဒီဟိုကို့မှာဝါသနာမပါဘူးဆိုလို့ရှိရင်နှုတ်ချင်စိမ်မရှိဘူးဆိုလို့ရှိရင်ဒါအောင်မြင်မှာမဟုတ်ပေါ့နော်အခုဒီဗီဒီယိုကြည့်နေတဲ့လူတွေဆိုလို့ရှိရင်လည်းပဲဒါဂျပန်နာ level တစ်ခုရှိမယ်ပေါ့နော်အဲ့ဂျပန်နာ level တစ်ခုကိုရပ်ဖို့အတွက်ဆိုလို့ရှိရင်ကိုကဝါသနာပါတယ်ကိုစိတ်ဝင်စားမှုရှိမှဒါဒီဂျပန်နာ level တစ်ခုကိုရောက်လာမယ်ဆိုတဲ့ပုံစံမျိုးပြောချင်တာပေါ့နော်အဲ့တော့ ski koso mono no jozu na တဲ့ဆိုတဲ့ပုံစံဖြစ်ပါတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင် ribbon လေးရေးပေးထားပါတယ်ခါတွေว่าဒုက္ခကနာနော်ဒုက္ခကနာနော်နိနော်ဒါဆိုလို့ရှိရင် तू อ่ะပေါ့နော်ဒုက္ခကကုဆိုတာလေးမှတ်ထားပေးပါဒုက္ခကကုဆိုတာကြတော့ तू อ่ะဒီကိုယ့်ကိုလေ့လာ self study လုပ်တယ်ပေါ့နော်ဒါဒုက္ခကကုနော်နိပရိုနော်ပရိုနာမိပရိုနာမိဆိုတာကြတော့ဒါပရိုလိုပုံစံလိုမျိုးနော်ပရိုနဲ့တန်းပြီးတော့တန်းရှင်လို့ရတဲ့ပုံစံလိုမျိုးနော်တဲ့နော်အဲ့ဟိုခကုလုံးပရိုလိုမျိုးပေါ့နော်ဒါပရိုနာမိဆိုတာဒီပရိုလို့ခေါ်တဲ့စကားလုံးမျိုးဒါပရိုနာမိလို့ခေါ်တဲ့ဒါပရိုဖြစ်တဲ့ပုံစံမျိုးပေါ့နော်ဒါကျွမ်းကျင်တဲ့လူလိုမျိုးပဲတဲ့အဲကိုခတ်ခုလို့ခေါ်တယ်ပကြီးရေးဆွဲပါတယ်တဲ့စကီခိုဆိုမွန်နော်ဂျောဇူနာတဲ့ဒါနဲ့ဒါဆိုရင် तू ကနော် तू မှာဝါဒနာဖြစ်တာမဟုတ်တာနော်ဝါဒနာရှိလို့ဒါဒီလိုမျိုးဒါတော်လာရတဲ့ဆိုပုံစံမျိုးပြောချင်တာပါစကီခိုဆိုမွန်နော်ဂျောဇူနာတဲ့ဆိုပုံစံမျိုးဖြစ်ပါတယ်နော်အလုံးလည်းပဲကိုခုရှိနေဂျပန်တိုင်းလည်းပဲကနေပြီးတော့ဒါတစ်စင်းပို့ပြီးတော့မြင့်တက်အောင်ကြိုးစားနိုင်ကြပါစေလို့ကျွန်တော်အဆုတောင်းပေးလိုက်တယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တောင်းမှုရှိတာပါပြီနောက်ဆုံးတစ်ခုကြည့်အောင်ပါနောက်ဆုံးတစ်ခုကဘာလဲဆိုတော့နော်ဖူကီဆွီဘွန်နီခိုင်ရာစုနော်ဖူကီဆွီနော်အဲ့ဖူခုဆွီဘွန်နီခိုင်ရာစုအဲ့တော့မြန်မာလိုဆိုလို့ရှိရင်တော့ကျွန်တော်ဒီပေါ့နော်ဖူခုဆိုတာကျွန်တော်ဒီဟိုကျွန်တော်ဒီနော်အိုးလို့ခေါ်တယ်သူမျိုးမှောက်ကြတယ်နော်ဖုံးအုပ်တယ်လို့ခေါ်တဲ့ပုံစံမျိုးပြောချင်တာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီပေါ့နော်မှောက်ကြတယ်ဆိုတဲ့အရာပေါ့နော်ဒီမှောက်ကြတယ်ရှိရတဲ့နော်ဒီဘွန်းလို့ခေါ်တယ်ဒီဘွန်းဆိုတာကျွန်မြန်မာလို့ဆိုလို့ရှိရင်တော့ဒီဟိုလင်ဘန်လို့ပြောရဲဆိုပေမဲ့ဒီသူကတော့ထဲ့တဲ့ပုံစံမျိုးပေါ့နော်အဲ့ဘွန်းကြီးခါရဲတာဆိုလို့ရှိရင်ဒီမှောက်ကြသွားတယ်ရှိရတဲ့နော်ဒီဘယ်လိုပြောမလဲထဲ့စရာဒီတဲ့ကိုပြန်မရောက်တော့တုံပြီးသားရေကကျွန်တော်ပြန်ပြီးတော့စိတ်လို့မရအောင်ဆိုပုံစံမျိုးပြောချင်တာပေါ့နော်အဲ့တော့ဟိုမှောက်ကျသွားတဲ့ရေကဒီထဲ့စရာဒီလင်ဘန်ဖြစ်အဲ့လိုမျိုးဒီထဲ့စရာခွက်ထဲကိုပြန်ပြီးတော့ရောက်လာမှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးပါအဲ့တော့ဒီမှာလိုရေးပေးထားရပေါ့နော်一度のこぼれた水は、တစ်ချိန်မှောက်ကျသွားတဲ့ရေဟာတဲ့ဘုံလို့ခေါ်တယ်ဒီယောဂီလို့ခေါ်တဲ့ထည့်စရာခွက်သေးဖို့တဲ့မိုဒိုစေနိုင်ことからနော်ပြန်ပြီးတော့မရောက်ဘူးတဲ့နော်一度してしまったことはတစ်ချိန်တစ်ခါလုပ်ပြီးသွားတဲ့ကိစ္စကနော်အဲ့တော့取り返しかつかないということဒါဆိုလို့ရှိရင်အဲ့တော့ကိုလုပ်ပြီးသွားတဲ့ကိစ္စတစ်ခုက
နော်ဒါအဖြစ်အပျက်တစ်ခုကပြီးသွားပြီပေါ့နော်အဲ့ပြီးသွားတဲ့အဖြစ်အပျက်တစ်ခုကိုပြန်ပြီးတော့နောက်ကျောင်းပြန်ပြီးတော့ဒီလိုပြန်ပြီးတော့ဖြစ်ချင်ပါတယ်ဆိုပြီးလုပ်လို့မရတော့ဘူးဆိုတဲ့ပုံစံမျိုးပြောချင်တာပါဒါအတိတ်ကအတိတ်မှာပြီးခဲ့ပြီဆိုတဲ့ပုံစံမျိုးပြောချင်တာပါအခုလက်ရှိပစ္စုပန်မှာပေါ့နော်ဒါအတိတ်ကကိစ္စကိုပြန်ပြီးတော့ပြင်လို့မရဘူးနော်ဒါပြင်ဖို့အတွက်ကဒါခဲရင်နဲ့မဖြစ်လာဘူးဆိုတဲ့ပုံစံမျိုးပြောချင်တာပါကျွန်တော်မှလည်းရေပုံရေးပေးထားပါတယ်မို့နော်မို့နညိုတင်းမို့ဆိုမှာနော်ဘလောက်ပဲပြောပြောနောက်ကျသွားပြီပေါ့နော်ဖူစီဘွန်နီခိုင်ရာစုတော်ရောအဲ့တော့ဒါဆိုလို့ရှိရင်ဖြစ်ပြီးသားကိစ္စတစ်ခုကနော်ပြန်ပြီးတော့ဖြစ်လာမှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးပြောချင်တာဖြစ်ပါတယ်နော်ပြီးတော့ရေပေါ့ထားလိုက်တော့ပေါ့နော်ဒါပြန်ပြင်လို့လည်းမရတော့ဘူးဆိုတဲ့ပုံစံမျိုးပြောချင်တာပါနော်နောက်တစ်ခုရေးပေးထားပါတယ်大きなミスをしてしまったがအဲ့တော့ဒါဆိုပြဿနာကြီးမားတစ်ခုကိုလုပ်ခဲ့ရဆိုပေမဲ့အမှားတစ်ခုလုပ်ခဲ့ရဆိုပေမဲ့လည်းပဲတဲ့နော်ဖူစီဘွန်နီခိုင်ရာစုအဲ့တော့ကိုကအတိတ်မှာပေါ့နော်ဒါဒီအမှားတစ်ခုခုကြီးမားတဲ့အမှားတစ်ခုခုကိုလုပ်ခဲ့တယ်ဆိုပေမဲ့လည်းပဲเนาะဒါဆိုလို့ရှိရင်တုံပြီးသားကြီးကပြန်ဆဲလို့မရဘူးပေါ့နော်ဖြစ်ပြီးသွားတဲ့ကိစ္စတစ်ခုကပြန်ပြီးတော့เนาะအဲ့ကိစ္စတစ်ခုပြန်ပြီးတော့ပြင်လို့မရဘူးပေါ့နော်အဲ့တော့เนาะ今できることに集中しようဒါဆိုလို့ရှိရင်အတိတ်ကကိစ္စကိုပြန်ပြီးတော့အဲ့လိုမျိုးဒီနောက်နိုင်ရနေမှာတက်စားလို့ရှိရင်เนาะဒီအခုလုံနိုင်တဲ့ကိစ္စကိုပဲအာရုံစိုက်ရအောင်ဆိုတဲ့ပုံစံမျိုးပါအဲ့တော့အတိတ်ကဖြစ်ခဲ့တဲ့ကိစ္စတွေကိုကျွန်တော်တို့ကနောက်လိုက်ရနေမယ်စာအတိတ်ကကိစ္စတွေကိုเนาะငါအတိတ်မှာဒီလိုလုပ်ခဲ့တာမလို့ဒီလိုမျိုးဖြစ်တယ်ပေါ့နော်အဲ့ဒါကိုသင်ခန်းစာယူပြီးတော့ဒီပြစ္ဆုတ်ပံမှာကိုလုံးနိုင်တဲ့အရာတခုအာရုံစိုက်တာကကျွန်တော်တို့အကောင်းဆုံးပဲလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ခုစီဘွန်နီခိုင်ရာစုဆိုပြီးတော့ပြောလို့ရတယ်ပေါ့နော်အဲ့တော့ဖြစ်ပြီးတဲ့ကိစ္စတခုကပြန်ပြင်လို့မရတော့ဘူးလေနော်အဲ့တော့အဲ့လိုပြောနေလဲဘာထူးမှလဲနော်အဲ့လိုမျိုးပြောချင်တာပါโอเคပါအဲ့တော့ဒီဗီဒီယိုလေးမှာတော့ဗောနော်ကျွန်တော်တို့ဒီစကားပုံလေး၄ခုပေါ့နော်ဒါဆိုလို့ရှိရင် Oni no me ni mo namida 焼け石に水な好きこそものの上手なれな不き水本に帰らずဆိုတော့ခေါ်တယ်ဒီစကားပုံလေး၄ခုကိုပြပေးသွားခဲ့တာဖြစ်ပါတယ်အဲ့တော့နောက်တဲ့ဗီဒီယိုတွေမှာလည်းဒီလိုမျိုးဘိုးတူတရစီပဲဒီအကြောင်းအရာတွေကိုဆက်ပြီးတော့ပြပေးသွားမှာဖြစ်ပါတယ်အဲ့တော့အလုံးကိုဒီပေါ့နော်ဒီကျွန်တော်အနေနဲ့ကတော့ဒါအလုံးကိုပေါ့နော်ဒါအလုံးအတွက်အကျိုးရှိစေမဲ့ဘိုးစုထားလေးကိုမျှပြီးတော့เนาะထပ်ပြီးတော့မျှဝေတင်ဆက်ပေးသွားမှာဖြစ်ပါတယ်အလုံးကျေးဇူးများတင်ပါတယ်ကျွန်တော်ကောင်းမြတ်ပါနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်